အားလုံးပဲမင်္ဂလာပါ idea knowledge share မှာပြန်လည်ကြိုဆိုပါရစေကျွန်တော်ကတော့ IDK ပါဒီနေ့မှာပေါ့နော်ကျွန်တော်တို့ Google Chrome မှာကျွန်တော်တို့တွေလူသိနေပြီးတော့လူတွေကိုအရန်အားတင်စေလောက်တဲ့ function လေးတွေကိုကျွန်တော်ဒီနေ့မှာဖော်ထုတ်ပြသပေးသွားမှာဖြစ်ပါတယ်အဲ့ဒါပြီးတော့ကျွန်တော်တို့ Google Chrome မှာဒီလိုမျိုးရိုက်ရှာလို့ရပါလားဆိုတာကိုလည်း message တွေကိုပြပြပေးချင်တာဖြစ်ပါတယ်ပြီးရင်ဒီလိုမျိုးရိုက်ရှာတဲ့ပြီဆိုရင်လည်း message ကတော့တကယ် CI ဖြစ်ပြီလို့ပြောလို့ရပါတယ်ဆိုတော့ပထမအောင်ဆုံးအနေနဲ့တော့ကျွန်တော် Google Chrome လေးကိုတစ်ချက်သွားလိုက်ပါမယ် Okay ပထမဆုံးတစ်ခုကတော့ပေါ့နော်ကျွန်တော် Google Chrome မှာရိုက်ရှာလို့ရတာက set time 5 second ဆိုပြီးရိုက်ရှာလိုက်ပါပေါ့နော်ပထမအောင်ဆုံး message အနေနဲ့ set time 5 second လို့4 second 5 second လည်းရှာလိုက်ပါအဲ့ဒါရိုက်ရှာပြီးသွားတာ ਨੇ ဘယ်လိုဖြစ်လဲဆိုရင်ပေါ့နော်သူက Google Chrome ကကျွန်တော်တို့တွေဒီ alarm ပေးထားတဲ့အတိုင်းပဲ5 second လို့ပြောတဲ့အတိုင်းပဲသူ5 second 4 second 3 second 2 second 1 second ဆိုပြီးတော့သူကအချိန်ကိုနောက်ပြန်ပြီးတော့ countdown လေးရေးပေးပါတယ်ကျွန်တော်ပြောမယ်ဆိုရင်ကျွန်တော်တို့တွေဒါဘယ်လိုနေရာမှာအသုံးပြုလို့ရလဲဆိုရင်ကျွန်တော်တို့ဒီကျွန်တော်တို့တွေရဲ့မှာဒီဖုန်းမှာပါတယ်အလမ်းပေးတဲ့အတိုင်းပဲလမ်းပေးတဲ့အတိုင်းလေးကျွန်တော်ဒါအသုံးဝင်နေပေါ့နော်ဒါလေးကိုကျွန်တော်မိတ်ဆွေပြပြပေးချင်တာဖြစ်ပါတယ်โอเคနောက်တစ်ခုသွားလိုက်ကြအောင်โอเคနောက်တစ်ခုကတော့ row a dice ပေါ့နော်ဒါလေးကိုကျွန်တော်ဒီ Google Chrome မှာကျွန်တော်ရိုက်ရှာပြပါမယ်โอเคrow a dice row a dice dice ပေါ့နော် row a dice ဆိုတော့ dice dice ဆိုတော့ answer တုံးပေါ့နော် row a dice ဆိုတော့ answer တုံးလှည့်ပါလို့ရရှာလိုက်တဲ့အခါမှာဒီမှာကျွန်တော် answer တုံးလေးတွေပေါ်တယ်ပေါ့နော်အဲ့ဒီမှာမိတ်ဆွေတို့အနေနဲ့ကိုကြိုက်တဲ့ဒီ answer တုံးရွယ်စားမျက်နှာပြင်ပေါ့နော်ဒီ3 can ဆိုလဲ3 can စသဖြင့်မိတ်ဆွေတို့အနေနဲ့ရွေးချယ်လိုက်ပါရွေးချယ်ပြီးသွားတာနဲ့အောက်မှာပေါ့နော်ဒီကိုက row ဆိုပြီးနှိပ်လိုက်မယ်ဆိုရင်တော့မှသူကဒီ answer တုံးလေးတွေတွက်သူGoogle Chrome automatic လှည့်ပေးတယ်ပေါ့နော်ဒါပဲနေရာမှာကျွန်တော်သုံးပြီးလဲဆိုကျွန်တော်တကယ်ချင်းကျွန်တော်တို့တွေပြောပွဲစားတွေမှာပဲဖြစ်တစ်ခုနဲ့တယောက်နဲ့တယောက်ကျွန်တော်တို့စကြနောက်ကြရင်လည်းလူမျိုးလေးသုံးပြကြတယ်ပေါ့နော်ဒီလိုမျိုး Google Chrome မှာဒါလေးပါတယ်ဆိုတော့မိတ်ဆွေတို့ပြပေးချင်တာဖြစ်ပါတယ်ဆိုတော့နောက်တစ်ခုသွားကြည့်လိုက်အောင်ဗျOkay နောက်တစ်ခုကတော့ spinner ပေါ့နော် spinner ဆိုတော့ကဲကျွန်တော် spinner ဆိုပြီးရိုက်ရှာလိုက်ပါမယ် spinner ဆိုပြီးတော့ကျွန်တော်ရိုက်ရှာလိုက်ပါမယ် Okay ရိုက်ရှာပြီးပါတွေ့မလဲဆိုရင်ဒါစဝိုင်းကြီးပေါ့နော်ကျွန်တော်တို့ဒါမဲဖောက်တဲ့နေရာမှာကျွန်တော်အသုံးပြုတာများတယ်ပေါ့နော်ဒါကြီးကိုကျွန်တော်လှည့်လိုက်မယ်ဆိုရင်ပေါ့နော်ဒါမဲနံပါတ်တွေကိုဘာသာကိုထည့်ပြီးကျွန်တော်တို့ဒီမဲဖောက်တဲ့နေရာမှာသုံးပြုကြပါတယ်အဲ့လိုမျိုးပဲပေါ့နော်ကျွန်တော် Google Chrome မှာလည်းဒီလိုမျိုး spinner ဆိုပြီးရိုက်ရှာလိုက်မယ်ဆိုရင်ဒီလိုမျိုးမဲဖောက်တဲ့ဟာယူတွေ့တယ်ပေါ့နော်အောက်က spin ဆိုတဲ့အရာလေးကိုနှိပ်လိုက်မယ်ဆိုရင်ဒါသူက automatic လဲတယ်ပေါ့နော်အဲ့ဒါကိုမှကျွန်တော်တို့ကိုယ့်အကိုလက်ကလေးနဲ့လှည့်မယ်ဆိုရင်လည်းရတယ်ပေါ့နော်ကဲဒီလိုမျိုးလေးလှည့်လို့ရတယ်ဆိုတော့မိတ်ဆွေတို့ကိုပြပြပေးချင်တာဖြစ်ပါတယ်ကဲပါကဲနောက်တစ်ခုသွားကြည့်လိုက်အောင်Okay နောက်တစ်ခုကတော့ကျွန်တော် 3D animes ပေါ့နော်ကျွန်တော်တို့ Google Chrome မှာကျွန်တော်တို့ကိုကြိုက်တဲ့ anime ပေါ့နော်ဒီ race and ကောင်ကိုရရှာလိုက်ပါကျွန်တော် type လို့ရရှာလိုက်ပါမယ် DIG က type ပေါ့နော်ကြားလို့ရရှာလိုက်မယ်ကျွန်တော်အဲ့ဒါကိုမှဒီလိုမျိုးကြားရမှမျိုးစိတ်ကိုအောက်ကိုနည်းနည်းလေးကျွန်တော်ဆွဲလိုက်ပါပြီးရင် view 3D ဆိုပြီးပါတယ်ပေါ့နော်ဒါလေးကျွန်တော် view 3D လို့တစ်ချက်လောက်နှိပ်ကြည့်လိုက်မယ် Okay view 3D လို့နှိပ်ကြည့်လိုက်တဲ့အခါမှာပေါ့နော်ကျွန်တော်တို့တွေဒီ race and ကြားကိုကျွန်တော်တို့တွေ 3D animation အနေနဲ့ကျွန်တော်တို့တွေ့မြင်ရမှာဖြစ်ပါတယ်ဒါကိုကျွန်တော် Google Chrome မှာတစ်ခါတည်းပါပြီးသားပေါ့ကျွန်တော်တို့ YouTube မှာသွားပြီးတော့ကျွန်တော်တို့သွားပြီးကြည့်စရာမလိုတော့ပါဘူးအဲ့ဒါဆိုတော့ကျွန်တော်တို့ဒါပေါ့နော်ဒီအောက်မှာလည်းကျွန်တော်တခြား anime လေးတွေကိုလည်းသူတို့ထည့်ပေးထားတာဖြစ်ပါတယ်ဒီခါလေးကျွန်တော်ဒီမှာခွေးဆိုလဲခွေးကျွန်တော်ရွေးချယ်ပြီးကြည့်လို့ရတယ်ပေါ့နော်ကျွန်တော်ကြည့်မယ်ပေါ့နော်နောက်တစ်ခုပါရှိမလဲပေါ့ Okay နောက်တစ်ခုပြောချင်တာကတော့ equal words ပေါ့နော်ဒါညီမချင်း words လို့ပြောတာပေါ့နော်ဒါကဘာပြောလဲဆိုတော့ကျွန်တော်တို့တွေကိုကြိုက်တဲ့လောက်ကိန်းကနန်းတစ်ခုကိုကျွန်တော်ရေးလိုက်ပေါ့နော်ကျွန်တော်တို့ search box ထဲမှာမိတ်ဆွေကြိုက်တဲ့လောက်ကိန်းကနန်းကိုရေးလိုက်ပါပြီးရင်တော့ပေါ့နော်ကျွန်တော်ညီမချင်းပေါ့နော် equal ပေါ့နော် equal words ဆိုပြီးတော့ WORD words နဲ့ကျွန်တော်တို့ equal words ဆိုပြီးတော့ကျွန်တော်ရေးလိုက်ပါမယ်အဲ့ဒါပြင်ကျွန်တော်တို့ရိုက်ရှာလိုက်တာနဲ့ဘယ်လိုထွက်လာမလဲပေါ့နော်တစ်ချက်လောက်ကြည့်လိုက်ကြအောင် Okay အဲ့ဒါကိုမှကျွန်တော်တို့ဒီ enter လေးနှိပ်လိုက်ပြီးတော့ကျွန်တော်ရိုက်ရှာလိုက်တဲ့အခါမှာပေါ့နော်ကျွန်တော်တို့ဒီလိုမျိုးပေါ့နော်ကျွန်တော်ခုနကရိုက်ရှာလိုက်တဲ့ငွေပမာဏကိုပဲကဏ္ဍပမာဏကိုပဲပေါ့နော်ဒီကအင်္ဂလိပ်စလုံးနဲ့254,646,746 ဆိုပြီးတော့သူကကျွန်တော်တို့ခုနကကိန်းကနန်းအရေးအတွက်လိုက်ကိုပဲသူကအင်္ဂလိပ်လိုထည့်ပေးတာဖြစ်တယ်ပေါ့နော်ထုတ်ပေးတာဖြစ်တယ်အဲ့ဒါဆိုတော့ကျွန်တော်ဒါအလုံးကိုသုံးဝင်နေပေါ့နော်ကျွန်တော်သင်ချာချက်လောက်ရေးအင်္ဂလိပ်လိုထွက်လာတော့ဆိုတော့ကျွန်တော်သိပြီးကောင်းရှုပ်စရာမလိုတော့ဘူးပေါ့နော် Okay နောက်တစ်ခုတော့သွားကြည့်ကြအောင်Okay နောက်တစ်ခုကတော့ define ပေါ့နော် define ဆိုတာတော့ဒါအဓိပ္ပာယ်သတ်မှတ်ချက်ပါလို့ပြောတာပေါ့နော်ကဲဆိုတော့ကျွန်တော် Google Chrome မှာကျွန်တော် define ဆိုပြီးတော့ define နဲ့ define ဆိုပြီးကိုကြိုက်တဲ့နောက်ကကိုကြိုက်တဲ့စကားလုံးပေါ့နော်hey ဆို hey ပေါ့နော် define hey ပေါ့နော် hey စကားလုံးကို define ပေါ့အဓိပ္ပာယ်ဖွင့်ဆိုပါလို့ကျွန်တော်ဒီခိုင်းလိုက်မယ်ဆိုပြီးတော့ရိုက်ရှာလိုက်ပေါ့နော် define နောက်ကိုကြိုက်တဲ့လေအဲ့ခါကျတော့ကျွန်တော်တို့တွေdictionary ပုံစံကြာလာပြီးတော့ကျွန်တော်တို့ဒီမှာရေးရမှာdefinition အဓိပ္ပာယ်သတ်မှတ်ချက်ဒီအကုန်လုံးကြာလာတယ်ပေါ့နော်ကျွန်တော်တို့ထူးကျွန်တော်တို့တွေကိုယ့်ကိုdictionary ထဲမှာသွားပြီးရိုက်ရှာကြမလို့တော့ဘူးဒါအင်္ဂလိပ်နဲ့ပါတယ် US ပုံစံလေးပါတယ်အင်္ဂလိပ်လေးပါတယ်ပေါ့နော် Okay နောက်တစ်ခုသွားကြည့်လိုက်အောင်နောက်တစ်ခုကတော့ do a barrel rule ပေါ့နော် do a barrel rule ကဘာလဲဆိုတော့မင်းဆိုလိုက်ကြည့်လိုက်ပါဦး
โอเคပါကျွန်တော်တို့ဒီ Chrome မှာပေါ့နော် do a barrel rule ပေါ့နော် BARE barrel ပေါ့နော် RL rule โอเค do a barrel rule လို့ကျွန်တော်ရှာပြီးတော့ enter လေးခောက်လိုက်ပေါ့နော်အောက်ကကျွန်တော်တို့ enter လေးခောက်လိုက်ပါခောက်ရတဲ့အခါမှာကျွန်တော်တို့ရဲ့မှာဒီမျက်နှာပြင်ကြီးကလိုမျိုးဒီလဲသွားတယ်ပေါ့နော် do a barrel rule ဆိုတဲ့အတိုင်းပဲကျွန်တော်လဲသွားပါတယ်ဒီနောက်တစ်ခါတော့ထပ်ခောက်မယ်ဆိုရင်နောက်တစ်ခါထပ်လဲတယ်ပေါ့နော်ဒီဒါကတော့ကျွန်တော်တို့တွေမသိသေးဘူးပေါ့နော်ကျွန်တော်တို့တွေဒါအန်အောစရာကောင်းနေတာ function လေးတစ်ခုပဲပေါ့နော်ဒီဒါလေးကျွန်တော်မေးဆိုပြပြပေးချင်တာဖြစ်ပါတယ်ဆိုတော့နောက်တစ်ခုလောက်ကျွန်တော်သွားကြည့်လိုက်အောင်โอเคနောက်တစ်ခုကတော့ကျွန်တော်တို့ chandelier pin ပေါ့နော် CHNDL ရဲ့ chandelier PING pin ဒါပါလဲဆိုတော့မေးဆိုလိုက်ကြည့်လိုက်ပါအောင်ကျွန်တော် chandelier pin လို့ကျွန်တော်ရိုက်ရှာလိုက်ပါမယ်โอเค CHNDL ရဲ့ chandelier PING pin ပေါ့နော်โอเค chandelier pin ဆိုပြီးရိုက်ရှာလိုက်မယ်ဒါကတော့ကျွန်တော်ထင်တာနာမည်တစ်ခုဖြစ်မယ်လို့ထင်ပါတယ်โอเคဆိုတော့ဒီ PING pin ပေါ့နော်โอเคကျွန်တော်ရိုက်ရှာလိုက်မယ်โอเคရိုက်ချလိုက်တဲ့ကမှဒီမဲ့ဒီလူကြီးတယောက်တွေ့တယ်ပေါ့နော်တွေ့ရဆိုတော့ဒီကဘာလဲဆိုတော့ကျွန်တော်ပြပြပေးမယ်ကျွန်တော်ဒီဘက်လေးမှာပေါ့နော်ဒီဒီဘက်မှာပေါ့ကျွန်တော်ဒီ sofa ပုံလေးရှိရပါတော့ဒီ sofa ပုံလေးတစ်ချက်လောက်နှိပ်လိုက်မယ်ပေါ့နော်ကလစ်လိုက်မယ်ဆိုဘာထွက်လာမလဲကျွန်တော်တစ်ချက်လောက်ကြည့်လိုက်မယ်ကလစ်လိုက်မယ်ပေါ့နော်โอเคဆိုတော့ဒီမှာကြက်မနဲ့မဟုတ်ဘူးပြဘဲပဲနော်ဘဲနှစ်ကောင်ထွက်လာတယ်ပြီးရင်ကျွန်တော်တို့ရဲ့မှာနည်းနည်းပြင်မှာတက်နေရပေါ့နော်နောက်တော့ဒီအောက်မှာကြောက်လဲလူတယောက်ရှိသေးရပေါ့နော်ပြီးပြ also search for ဆိုတဲ့အောက်မှာလဲအဲ့လူတယောက်ကိုလည်းကျွန်တော်နှိပ်ကြည့်လိုက်မယ်ဗျာခုနကတော့ဘဲထွက်တယ်ဒီတူကတော့ဘာထွက်မလဲပေါ့နော်ကဲဒီမှာကျတော့ပီဇာပုံလေးပြအဲ့ပီဇာပုံလေးကျွန်တော်တစ်ချက်လက်နှိပ်လိုက်မယ်ဆိုရင်ဘာထွက်မလဲပေါ့နော်တစ်ချက်လောက်နှိပ်လိုက်မယ်နှိပ်လိုက်တဲ့ကမှဒီမှာပီဇာတွေရောမုန့်တွေအများကြီးထွက်ပြီးတော့လက်ကဖမ်းသွားတယ်ပေါ့နော်ကဲဒါကတော့ဘာလဲပေါ့နော်ကျွန်တော်လည်းတခြားတော့မသိဘူးဒါဘာကိစ္စနဲ့ဒီကိုကဲထည့်ပေးထားတယ်လို့ကျွန်တော်တခြားတော့အသေးစိတ်မသိဘူးပေါ့နော်ဒါတော်တော်ထူးဆန်းတယ်ပေါ့နော်ဒါလေးကျွန်တော်မိတ်ဆွေတို့ပြပြပေးချင်တာဖြစ်ပါတယ်ဆိုတော့နောက်တစ်ခုတော့သွားကြည့်အောင်ဗျာဟုတ်ကဲ့နောက်တစ်ခုကတော့ကျွန်တော် Google Gravity ပေါ့နော် Google Gravity ဆိုတော့ဘာကြီးလဲပေါ့နော်ကျွန်တော်တို့မြေကြီးမှာပဲ Gravity ရှိရလား Gravity ဆိုတော့ဆွဲအားပေါ့နော် Gravity ဆိုမြေဆွဲအားပေါ့နော် Google Gravity ဆိုတော့ Google မှာဆွဲအားလားပါလားပေါ့ Okay Google Gravity လို့ကျွန်တော် Chrome မှာရိုက်ရှာလိုက်ပါမယ် Google Gravity ရိုက်ရှာလိုက်ပြီးရင်ဘာတွေ့မလဲပေါ့နော် Okay ဒါလေး enter လေးခောက်လိုက်ပါမယ် Google Gravity ပေါ့နော် enter လေးခောက်လိုက် Okay ဒီမှာထိတ်ဆုံးမှာကျွန်တော် website လေးတစ်ခုတွေ့ရပေါ့နော်ဒီ website လေးကျွန်တော်ဝင်ကြည့်လိုက်မယ်ဗျာဘာဖြစ်မလဲပေါ့ Okay ဆိုတော့တစ်ချက်လောက်ဝင်လိုက်ပါမယ်Okay ကျွန်တော်တစ်ချက်လောက်ဝင်လိုက်တယ်ပေါ့နော်ဝင်ပြီးဒီမှာလည်း Google ထပ်တွေ့တယ်ဗျာဘာဖြစ်တာလဲ Okay တော့တနေရာကိုထိကြည့်လိုက်မယ်ဗျာ Okay ဆိုတော့ကျွန်တော်တနေရာကို screen ရဲ့တနေရာကိုထိလိုက်မယ် Oh my god ဒါအကုန်လုံးပြုတ်ကျသွားတယ်ပေါ့နော် Okay ဆိုတော့အကုန်လုံးပြန်ပြီးတော့အပေါ်လုပ်လို့ရတယ်ပေါ့နော်ဘယ်အပေါ်ဘက်တင်နေအောက်ဘက်ပြုတ်ကျနေမှာပေါ့ဒါကို Google Gravity လို့ပြောတာပေါ့နော်အလန်းတော့လန်းကြီးပဲဗျဆိုတော့ကျွန်တော် Google မှာလည်းဆွဲရရှိတယ်ပေါ့ဒီလိုမျိုးပြောချင်တာပေါ့နော်ကဲဒါတော့အရန်ကိုပဲထူးဆန်းတဲ့ function လေးတွေကျွန်တော်ပြပြပေးခဲ့တာဖြစ်ပါတယ်ကဲဟုတ်ကဲ့ပါဗျာကျွန်တော်ဒီကနေ့မှာတော့ကျွန်တော်မိတ်ဆွေတို့အားလုံးကိုကျွန်တော် Google မှာထူးဆန်းနေပေါ့နော်ကျွန်တော်ရိုက်ရှာလို့ရနိုင်တဲ့ဟာတွေပြပြပေးခဲ့တာဖြစ်ပါတယ်ဆိုတော့မိတ်ဆွေတို့အနေနဲ့ဒါရိုက်မရှာကြည့်ဘူးဆိုရင်တော့ရိုက်ရှာကြည့်လိုက်ပါလို့ပြောချင်ပါတယ်ပေါ့နော်ကျွန်တော် Google Chrome ရှိရဆိုရင်ဒါတွေအကုန်လုံးရိုက်ရှာလို့ရပါတယ်ဒါတွေအကုန်လုံးတွေ့ရမယ်ပေါ့နော်အရန်ထူးဆန်းတာတွေရှိသေးရပေါ့နော်နောက်ထပ်အများကြီးပဲကဲဟုတ်ကဲ့ပါအားလုံးပဲကျေးဇူးအရန်တင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်လည်တွေ့ပါမယ်